ကျွန်တော်တို့ဒီနေ့ unbox လုပ်ပြီးမှာတော့ဖုန်းတွေမဟုတ်ပါဘူး Oneplus ဒီ Smart TV က Android Smart TV ကဘာလဲမိုက်လဲအတူတူဖောက်ပြီးကြည့်ရမှာပါဈေးနှုန်းကတော့3,900,900ဖြစ်ပြီးတော့အမကန်တစ်နှစ်ပါပါတယ်ဒီ Android TV Global Version ဖြစ်တာနဲ့အညီကျွန်တော်ဒီမဲ့ဘူးပေါ်မှာတစ်ခါတည်းရေးထားရပါတော့ကျွန်တော်တို့ Prime Video Netflix YouTube အားလုံးဆက်ပို့ပြီးသလို Google Assistant ကျွန်တော်ဒီမဲ့ Google Assistant လည်းဆက်ပို့ပေးပါတယ်နောက် Chromecast လည်းပေးရင်ပါဝင်မှာဖြစ်ပါတယ်အဲ့တော့အတူတူကျွန်တော်ကြည့်လိုက်အောင်မှာဖောက်ပြီးတော့Oneplus TV ပါဒီအနာသာအားလုံးကျွန်တော်တို့လုံးဝ frameless ပေါ့နော် frameless okay ရပါပြီကျွန်တော်ဒါသူ့ရဲ့display design အသားနာပါ resolution အနေနဲ့ကတော့သူ HD plus resolution ရမှာဖြစ်ပြီးတော့ဒီ port ဒီအနေနဲ့ကတော့ကျွန်တော်တို့ဒီအောက်မှာဒီဘေးမှာပေါ့နော်ဘေးမှာကျွန်တော်တို့USB port ကနှစ် port ပါမယ်ဗျဒီမဲ့ HDMI port ပါမယ် USB ဒီမှာတစ် port နောက်ဒါကျွန်တော် TV antenna fan နဲ့ tuner port ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာသုံးဖို့ LAN port အင်တာနက်တစ်ခါလေးချိန်လို့ရတဲ့ LAN port ပါမယ်ဒီမဲ့ USB port တော့ပါမယ် AB port ပါမယ်နောက် HDMI ကနှစ် port ပေါ့ဒီမှာတစ်ခုခုနဒီဘက်ဖေးမှာတစ်ခုနောက် speaker က10 watt speaker နှလုံးပါပါမယ်ဒီဘက်မှာ speaker 10 watt speaker တစ်လုံးဒီဘက်မှာ10 watt speaker တစ်လုံး20 watt ပေါ့အဲ့တော့အတန်အနေထားဘယ်လိုကြည့်တော့ကတော့ဘယ်လိုရှိတော့ကျွန်တော်တို့အခုတစ်ခါလေးတက်ပြီးတော့ကျွန်တော်တို့ဆန်းမယ်ပေါ့အတန်အနေထားရေရုပ်ထွက်ရေသူ့ရဲ့အားသာချက်ကတော့ global version ဖြစ်သွားတယ်အာမခံတစ်နှစ်ပါဝင်တယ်ပြီးရင်ကျွန်တော်တို့ YouTube Netflix နောက် Prime Video အားလုံးကိုပေးရင်ပါဝင်ပြီးတော့အလွယ်တကူကြည့်လို့ရတယ်နောက် Chromecast ပါဝင်တာဖြစ်တဲ့အတွက် iPhone နဲ့ပဲဖြစ်ဖြစ် Android phone နဲ့ပဲဖြစ်ဖြစ် TV ပေါ်မှာ screen ကိုအလွယ်တကူ casting လုပ်ပြီးတော့ကြည့်လို့ရတယ်နောက်ဒီထဲမှာပဲ Facebook Watch လို့ application တွေထည့်ပြီးတော့ Facebook က video တွေဘာတွေကိုတခါတည်းဒါတိုင်းကြည့်လို့ရပါတယ်ဆိုတော့အရင်ဆုံးတောက်တက်လိုက်မယ်တောက်တက်ပြီးတော့ကျွန်တော်တို့ထောင်ပြီးတော့ကြည့်တာပေါ့တော့တခါလေးတက်ခဲပါထည့်ပြီးလိုက်တယ်ဗျအဲ့ဒါတော့နားရည်ရပါတော့တက်ခဲတစ်ခါလေးပါတော့ကျွန်တော်တို့ remove မှာတက်ခဲမဝယ်ရတော့ဘူးခါရရင်တက်ခဲမပါလာကိုလိုကလည်းဖြစ်တယ်ဒါကသူ့ရဲ့ဒီ Oneplus TV ရဲ့ remove ပါနောက်ပြီးတော့ဒီအာမခံပါလာလည်းပို့ပြီးတော့အဆင်ပြေရပါတော့သူ official 1 year warranty ပါဒါတော့ warranty cap Oneplus warranty cap เนาะဒါသူ့ရဲ့ဟောပေါ့ဝင်တာပမာဗီယို32ရယ်43ရယ်ဝင်ပါတယ်စက်ခဲထည့်မယ်ပြီးရင်ကျွန်တော်ပါတဲ့မူလီလေးတွေနဲ့ကြက်လိုက်အောင်ထောင်လို့ရအောင်โอเคရပြီเนาะဒါဆိုရင်ကျွန်တော်တို့ထောင်ပြီးတော့ကြည့်လို့ရပါပြီအဲ့တော့ကျွန်တော်တို့ပါဝါစပြီးတော့ဖွင့်လိုက်အောင်เนาะOneplus logo လေးနဲ့ပေါ်တယ်အဲ့ဒီမှာကျွန်တော် spec လေးတစ်ချက်ပြချင်တာပေါ့နော်ဘာတွေပါတော့ဝင်ကျင်တော့သူ CPU ကတော့ဒီ TV မှာသုံးတဲ့ CPU ပါ A53 quad core RAM အနေနဲ့ဆို internal memory 1GB DDR ပါမယ်ဒီ internal storage အနေနဲ့ကတော့ 8GB eMMC ပါမယ်ပေါ့ဒီ graphic processor ကျွန်တော် Mali 470 12 core တက်ထားတယ်ဆိုပြီးတော့သူဒီမဲ့ဒီရေးပေးထားတယ်ပေါ့နော်ဒီ hardware spec အနေနဲ့ကျွန်တော်ခုန TV နောက်မှာလဲပြခဲ့တယ်ပေါ့နော်ဒါသူ Android TV အမိုက်လေကျွန်တော်တို့ personal 3တကွေ3အတွက်ဆိုရင်သူ့ရဲ့ TV design color သူ့ရဲ့ 16:9 ဒီ ratio screen ပေါ်မှာ color gamut တွေကမစိုးဘူးကျွန်တော်ကြည့်ရတာဘယ်လိုပြောလို့သူ့ color ရုပ်ထွက်လေးတော်တော်မှန်တယ်အတန်အတွက်တော်တော်မိုက်တယ်အတန်အတွက်ဒါကျွန်တော်အတန်အကုန်မတင်ရသေးဘူးတော်တော်မိုက်တယ်ဒီ 8GB ကိုလေးနမူနာကြည့်လိုက်မယ်ပေါ့နော်သူ့ရဲ့ကာလာလေးအတန်ဘက်ကတော့တော်တော်ကြီးကိုလိုက်တာပါ32လက်မ TV နဲ့မလိုက်အောင်အတန်ဘက်ကိုခြေရတွေ့ရပါတယ်ဒီလို
HD ကျွန်တော်1080p ရပါတယ်เนาะ Full HD ရှိတော့ကြည့်လို့ရပါတယ်သူ7ဒီ LED ရိုးอ่ะပဲပြောပေးမယ်လေเนาะကျွန်တော်ဒီမှာဒါ 720p နဲ့ကျွန်တော်ကြည့်ရအောင်เนาะတော့တော်မိုက်တယ် resolution HD ပဲတော့ဒါကျွန်တော်တို့Oneplus Y1 TV လေးရတာရုပ်ထွက်အနေထားပါOneplus TV Y1 လေးရဲ့ဒီရုပ်ထွက်တဲ့အတန်ကိုအကျန်းဆန်းပြီးခဲ့တာပါလက်ရှိသုံးနေတဲ့ဟိတ်ဆိုရင်လည်းလက်ရှိဒါကတော့ကျွန်တော် Oneplus Y1 လေးရဲ့ဒီအတန်ထွက်တန်နဲ့သုံးလို့ရတဲ့ရုပ်ထွက်အနေထားကိုကျွန်တော်တို့ဟိုကြည့်ခဲ့တာဖြစ်ပါတယ်ဈေးနှုန်းကတော့လောလောဆယ်3,900,000အာမခံတစ်နှစ်ပါပါတယ်နောက်အခြား feature တွေအနေနဲ့ကတော့ဒီကျွန်တော်တို့ဒီ Google Play Store ထဲမှာဆို Facebook Watch တို့ဘာလို့ကြည့်လို့ရတယ်ပေါ့အဲ့ဒီခါကျတော့ကျွန်တော်ထည့်မပြောတော့ဘူးဘာလို့ဆိုကျွန်တော်တို့ဒီ Smart TV တွေ Smart Box တွေမှာသုံးလို့ရတဲ့ feature တွေအားလုံးကိုကျွန်တော်တို့ပြခဲ့ပြီးဟိုဗီဒီယိုလေးတွေလုပ်ပေးပြီးသားလေးတွေရှိရပေါ့နော်နေ့ဒီ Smart TV လေးကို unbox လုပ်တာရောဒီ mini keyboard လေးကိုမိတ်ဆက်ပေးတာရောဒီမှာလည်းကျွန်တော်တို့ညီကုန်းချုပ်ပါတယ်အားလုံး stay safe stay strong ပါ Here we go